အကုန်ယူသွားကြတဲ့လူတွေလာခဲ့ဗျာဒီကအကုန်ယူပါပဲမတတ်နိုင်ဘူးဒီလိုမလုံနိုင်ကြဘူးပေါ့နော်ဒီစိတ်ဓာတ်မျိုးကိုဘာခေါ်လဲယရနာခေါ်တာနောက်ယသိလုံနေတဲ့ဘာညာအဲ့ဒီဥစ္စာခဏထားပြီးသွားပြီဒါကြော်ချလိုက်ဒီဘင်္ဂရာဘုရားပွင့်ပြီမျိုးတွေကိုဝင်လာပြီဟာဓမျိုးလုံးကဘုရားကြွမယ်လမ်းဘာလုံးလဲဟာမြေဒီဖို့ ယသိလေးကလည်းဆောကလာဓမျိုးလုံးအလုံးရှုပ်ဟေးဘာလုပ်ကြတာလဲလမ်းနေပြင်းနေတာပါညာမြက်ဒီရှင်ခြုံနေချင်းအာဖူဟံပြုတ်ရတဲ့တရားတွေခင်းကြဆိုတော့မင်းတို့ဘာလုပ်ကြတာလဲလူတွေကယသိဘယ်လိုပြောဘယ်လိုလမ်းနေရှင်ခင်းချင်းနေတာကိုဘာအတွက်လို့ပြောမလဲ very very important most important person bo bya bya be ho la no bya jwa me ha bya jwa era so lo shi jin chou le ku do lo jin lo chou a twet lan pyin bo a pai li da pai lauk do pe ba yate ga le lan pyin au ma lo era lu ri ga le be တော်တော်တော့မကောင်းအဲ့ဒီကလူတွေပြောပါတယ်ဒီလူတွေမဟုတ်ပါတော်တော်တော့မကောင်းဘွဲ့အထူဆုံးနဲ့အဆိုးဆုံးနေရာကိုယသိပေးတယ်ကြည့်ပါလှုပ်ပေါ်ပါတော့ဘွဲ့အထူဆုံးနဲ့တကာတဲ့အဆိုးဆုံးနေရာကိုနော်ဆောက်လုပ်ရေးကိုပေးရမှာမဟုတ်ဘူးယသိပေးတယ်လှုပ်ပေါ်ပါတော့ယသိလေးကတော့ကြိုးကြိုးစားစားဘွဲ့တွေကြုံရွှတ်နေရေးတွေခတ်သေးတွေဖို့လှုပ်တာ လမ်းမပြီးသေးဘူးဖရားကကြွပြီတဲ့ကဲအဲ့ဒါဘယ်လိုလုပ်လမ်းမပြီးသေးခင်ဘယ်လိုလာလဲလာပြီဘီအန်ဘီလာပြီလမ်းမပြီးဘူးအဲ့ဒီတော့မဟာရှော့နေနဲ့ပိတ်သေးတွေနဲ့ဖို့ဒီလိုတော့မလုပ်ဘူးရသေးရနော်ရသေးရဘာလုပ်တဲ့အောင်မေ့တယ်ကဲငါကတော့မပြီးသေးတဲ့လမ်းကိုဝင်းရမ်းမှောက်ပြီးတော့ ဒဒါခင်းရွေလှူလိုက်မယ်မပြီးသေးတဲ့လမ်းကိုဘာလို့မလဲဝေယံမှောက်ပြီးတော့ကြောကုန်းကိုဒဒါခင်းပေးလိုက်မယ်အဲ့ဒါအောက်ကငပြောတုံနေနေဖို့ကဘောကရှုပ်နေနေပိတ်ကွာသဲနေနေခင်းကွာ BNB ဆိုတဲ့ကားရုပ်ဆိုခဏလေးမောင်းတာပဲကိစ္စမရှိဘူးဒါမျိုးမလုပ်ဘူးရသေးကနော်အဲအဲ့လိုအဲ့ဒီလိုဟုတ်လား အဲ့ဒါဖြောင့်မတ်တဲ့စိတ်ဓာတ်ခေါ်တယ်နော်လူစားကောင်းဆိုတာဖြောင့်မတ်အဲ့ဒီနာမှာယသိကောင်းရင်နာဘုရားရောက်တော့ဘုရားရှင်ကိုရောင်မြတ်ကိုယသိကသူ့လူစရာလေးတွေလူစရာတွေကသိသိပါတယ်အမျိုးသမီးတယောက်ကဘေးနားကလာပြီးတော့ဂျပန်လေးတွေပြေးဂျပန်လေးတွေဘုရားလှူအဲ့ဒါဘုရားဖျားပါလို့ဤစုပန်နေမဟုတ်လား အဲ့တော့မြတ်စွာဘုရားကိုရောင်မြတ်ကလည်းတောင်းပေသောခါမှာဂေါရမဘုရားဖြစ်လိမ့်မယ်လို့ဆိုပြီးတော့ဗျာဒိတ်ကြားတယ်နော်အဲ့တော့ဘုရားစုပန်လို့ဗျာဒိတ်ခံရမယ်ယောက်ျားသီးတဲ့တစ်ယောက်ျားပီပီသသဖြစ်ပီပီသသဆိုတဲ့စလုံးကိုနားလဲရဲ့လားနားလဲရင်ပြီးတော့နော်ဟိုအချောက်တွေမရဘူးအဲ့လိုပြောရခင်ဗျားတို့စိတ်ဆိုးမယ်နော်ဒါမှရှင်းသွားမှာ ရှေ့အောင်ပြောရတယ်เนาะယောက်ျားလူလူမိန်းမလူလူကောင်းနေဘုရားစုပန်လို့ပဲတော့မှာမရောက်ယောက်ျားပီသားဒါမြင်မျိုးသမီးတွေမရဘူးလားဆိုအမျိုးသမီးတွေယောက်ျားဘဝပြောင်းပြင်းရတယ်ပြောင်းဟုတ်လားခွဲစိတ်ကူးသားမှုနဲ့တော့ပြောင်းလို့တော့မရဘူးအရေယောက်ျားပီသားပါစေယဟန်လည်းဖြစ်နေရမယ်သို့မဟုတ်ယသိဖြစ်ရပြီးတော့ ဖျားဖြစ်ခြင်းနဲ့စိတ်ကအသက်ကိုစွန့်ပြီးတော့ဖြစ်ခြင်းနဲ့စိတ်မျိုးကိုဒီလောက်ကိုထက်သန်နောက်ပြီးတော့အဲ့ဒီဘဝမှာသူသည်ယဟန္တာဖြစ်နိုင်တဲ့ပါရမီသူ့မှာပြည့်စုံနေရမယ်ဒါအရေးကြီးဆုံးအချက်ပါဖြစ်နိုင်ဒါဆိုသူမိရန်အဲ့ဒီဘဝမှာယဟန္တာဖြစ်မယ်မဟုတ်လားယဟန္တာဖြစ်နိဗ္ဗာန်သည်သူ့လက်တကမ်းမှာပဲရှိတယ်မဟုတ်လားပြီးပြီအဲ့ဒါအံ့ဩစရာအကောင်းဆုံးပါရမီ ယရနာဆိုတာဒါသူ့လက်တကမ်းမှာရောက်နေတဲ့နိဗ္ဗာန်ကို postpone လုပ်တယ်ခဏလေးထားမယူသေးဘူးတဲ့ဘာလို့အောင်မလဲ
ဖျားဖြစ်အောင်ကျင့်အောင်မယ်ဘလောက်ကြာအောင်ကျင့်လေးတင်ချေကဘာတဲ့ခုရတော့မယ်နိဗ္ဗာန်ကိုမယူသေးဘဲနဲ့ဆိုင်းထားလိုက်တဲ့နိဗ္ဗာန်ဟာဘလောက်ကြာသွားလဲကြာသွားပါဘူးခရီးတော်ဘယ်သူမှမဆိုင်နိုင်ဘူးကိုလည်းနားရောက်နေတဲ့အခွင့်အရေးကိုမယူသေးဘဲနဲ့ဆိုင်းထားတဲ့လူဟောဒီထဲမှာတယောက်မှမရှိဘူးမရအရင်ကုတ်ယူမဲ့လူကြီးပဲ အဲ့ဒါမျိုးကိုကိုယ့်အရေးကိုဆိုင်းထားသူတစ်ပါးအတွက်လှုပ်လိုက်အောင်မယ်တဲ့ဘလောက်ပဲကြာကြာဟုတ်လားအဲ့ဒီလိုစိတ်ဓာတ်မျိုးတွေကိုပါခေါ်တာလေယတနာဘုဒ္ဓအဖြစ်ရောက်မှယတနာမဟုတ်ဘူးဘုဒ္ဓအလောင်းတော်ဘဝတည်းကိုကဘာဖြစ်နေတာလဲယတနာဖြစ်နေတာဒါလောက်သိရပရိသတ်ကြီးလုံလောက်ပါတယ်နော်သူဘုဒ္ဓဖြစ်ပြီဆိုတော့သူ့အမိပြုတ်ပြီးတော့ တတ္တဝါတွေဂတိချီပြီးတော့ဘဝခရီးခဲကမလွန်မြောက်ကြဘူးလားသူတယောက်ရဲ့ဟာလနှစ်ပေါင်းများစွာကမ္ဘာသေးချီအနန္တချီအပင်ပန်းခံမှုကြောင့်သူ့အမိပြုရသတ္တဝါပေါင်းများစွာသည်ချမ်းသာရရကြတယ်ဆင်းရဲဒုက္ခပေါင်းများစွာကလွန်မြောက်ကြသူ့အမိပြုရသတ္တဝါပေါင်းများစွာဒုက္ခရောက်တာမဟုတ်ဘူးတိတိဆရာကြီး 66သောဒိဋ္ဌိဆရာကြီးတွေအမိပြုပြီးတော့လူတွေမိစ္ဆာဒိဋ္ဌိဖြစ်ပြီးတော့အဝိဇ္ဇိရောက်တာကအများကြီးဒိဋ္ဌာရဂေါရမဗုဒ္ဓကိုအမိပြုပြီးအပယ်လေးပါးကလွတ်သွားတဲ့သတ္တဝါတွေကမရေနံမတွန့်နိုင်ဒါလို့မဟုတ်လားအဲ့ဒါကြောင့်မို့လို့ယတနာဆိုတာလူတကာတို့ရဲ့အားကိုးစရာမျက်နှိုးစရာယတနာခေါ်တယ်ဗုဒ္ဓယတနာသူဟောတဲ့ဓမ္မကိုလည်းကြည့်လိုက်ဩ သူလေးစက္ကန့်နဲ့ဟောသွားတာဘာဟောလဲဓမ္မသုတ်တန်ဆိုတာလဲဓမ္မပဲဝိနည်းဆိုတာလဲဓမ္မပဲအဘိဓမ္မလည်းပဲပရိယပတိပပရိဝေဒဆိုတာလဲဓမ္မပဲမေလိပါဖိုလ်လေးပါနိဗ္ဗာန်လည်းပဲဓမ္မပါပဲဟုတ်လားအဲ့ဒီဓမ္မဆိုတဲ့စကလုံးတစ်လုံးလောက်တစ်ခါတလီလောက်ကြားလိုက်ရရင်သတ္တဝါပေါင်းများစွာဟာဒုက္ခများစွာမလွတ်သွားတာတွေကအများကြီးရှိတယ်ပရိသတ်ကြီး အနေဆုံးတစ်ခုလောက်ပရိသတ်ကြီးကိုပြောရရဲ့မြတ်စွာဘုရားဂက်ဂရာဆိုတဲ့ရေကန်ကြီးရဲ့ကံပေါင်းရိုးမှာတရားခေါ်တယ်။နွားအုပ်ကြီးတအုပ်ကိုနွားចောင်းသားတယောက်ကလှဲ့ပနွားចောင်းရင်းနဲ့တရားနာ။မြတ်စွာဘုရားရဲ့အသံတော်က ချမ်းရတဲ့သတ္တဝါတွေမှာလူမပြောနဲ့တရိစ္ဆာန်ဤတောင်နားမှာကြီးနူးတယ်နော်ကိုဥပမာပရိသတ်ကြီးဒီတောင်ကြီးနေတဲ့မီးရောင်ကိုကြိုက်လုံးလို့ပိုးကောင်တွေထွက်တယ်လာကြတယ်မဟုတ်လားဒါမျိုးပဲအတန်တစ်ခုခုကိုသူတို့ကြိုက်လို့ရှိရင်ပိုးကောင်တွေလာတာတွေရှိတယ်ကိုကအယောင်နော်အယောင်ကိုအစင်းကိုကြိုက်သလိုပဲအတန်ကြိုက်တဲ့အကောင်တွေလည်းရှိတယ်တိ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 တန်လေးတစ်ခုလုတ်ကြည့်ဟိုအကောင်တွေအများကြီးထွက်
ကြည့်နူးစရာကောင်းတာဆိုကောင်းလေးတွေပြူပြီးတော့နားထောင်ဖားရကောင်ကတက်လာကောင်မောင်ရိုးမှာဒါလေးပဲထောက်ပြီးတော့ဆွဲကြည့်နူးတာတစ်ခုပဲဘုရားမန္တရားမန်တော့ဒီကောင်သိလားအဲ့ဒီကြည့်နူးတဲ့စိတ်ကလေးဖို့တန်သွားတာဟုတ်လားဒါပဲကိုယ်လည်းပဲဘုန်းကြီးတွေလာမျိုးတဲ့ဇာတ်တွေမင်္ဂလာတော့ကနားလဲလဲမလဲလဲစိတ်မှာကြည့်နာလို့ကြည့်နူးနေနေတာဘုဒ္ဓံ